ကျခွဲနမူနာ148ခုကိုနှစ်သုံးခွဲပြီးတော့စစ်ဆေးချက်အရCOVID-19 လူနာအသစ်ကမတွေ့ရှိဘဲနဲ့စောင့်ကြည့်လူနာအသစ်20ရှိတယ်လို့ကျန်းမာရေးနဲ့အားစားဝန်ကြီးဌာနကဒီကနေ့မှထုတ်ပြန်ပါတယ်။အမျိုးသားကျန်းမာရေးတပ်ခွဲမှုဆိုင်ရာဌာနရန်ကုန်ကတပ်ခွဲနမူနာ358ခု၊ဆေးသုတေသနဦးစီးဌာနက125ခုပြည်သူ့ကျန်းမာရေးတပ်ခွဲမှုဆိုင်ရာဌာနမန္တလေးကတော့92ခုနဲ့ပြည်သူ့ကျန်းမာရေးတပ်ခွဲမှုဆိုင်ရာဌာနမော်လမြိုင်က283ခုစုစုပေါင်းအနေနဲ့ကတော့148ခုကိုစစ်ဆေးခဲ့တာပါမြန်မာနိုင်ငံမှာဒီကနေ့မနက်ပိုင်းထိ COVID-19 အတည်ပြုလူနာကတော့353ဦးသေဆုံးသူက6ဦးရောဂါပိုးကင်းစင်လာသူက295ဦးတည်းကဆေးရုံကနေပြီးတော့ဆင်းခွင့်ပြုခဲ့သူအနေနဲ့ကတော့280ရှိပါတယ်စောင့်ကြည့်လူနာအသစ်ကတော့အယောက်20ရှိတယ်လို့ဆိုပါတယ်ကမ္ဘာတဝက်မှာဒီကနေ့မနက်ပိုင်းထိ COVID-19 အတည်ပြုလူနာကတော့ 18.4 သန်းကျော်သေဆုံးသူကတော့ 6,900 နဲ့ 6,000 ကျော်ရောဂါပိုးကင်းစင်လာသူအနေနဲ့ကတော့ 10.9 သန်းကျော်ရှိပါတယ်ရှင်